အားလုံးပဲမင်္ဂလာပါဒီနေ့ကတော့ statistics အသုံးပြုနည်းအပိုင်း6ဖြစ်ပါတယ်ဒီနေ့ကတော့ data table တွေကနေပြီးတော့ square bracket သုံးပြီးတော့ data တွေကိုကိုလိုသလိုစိတ်ကြိုက်ခွဲထုတ်မဲ့သင်ခန်းစာပဲဖြစ်ပါတယ်ဒီဗီဒီယိုတွေမှာ data ကိုဘယ်လိုခေါ်ရတယ်ဆိုတဲ့အကြောင်းအရာရဲ့ data ခေါ်ပြီးရင်ဘာ function ကိုတန်းသုံးရမယ်ဆိုတဲ့ဟာကိုကျွန်တော်ပြောပြခဲ့ပြီးဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ကတော့တန်းခေါ်လိုက်ပါတော့မယ်ပထမဆုံးသိရမှာကတော့ကိုခေါ်လိုက်တဲ့ data တွေမှာဘာတွေပါလဲဆိုတာကိုအရင်ဆုံးနားလည်ထားဖို့လိုပါတယ်ဒီ data ကတော့လူတွေရဲ့ land capacity ကိုတိုင်းတာထားတဲ့ data ဖြစ်ပါတယ်လူတွေရဲ့ land capacity အသက်ကဘယ်လောက်ရှိပြီလဲအရန်မြင့်ဘယ်လောက်ရှိပြီလဲမင်းကစလိတ်တောက်လားမတောက်ဘူးလားယောက်ျားလေးလားမိန်းကလေးလားဆိုပြီးတော့တိုင်းထားတဲ့ data မျိုးဖြစ်ပါတယ်ဒီထဲကနေပြီးကိုကဘယ်ဟာလေးပဲလိုချင်တာလဲအသက်အရွယ် age data လေးပဲလိုချင်တာလား height data လေးပဲလိုချင်တာလား smoke data လေးပဲလိုချင်တာလား gender data လေးပဲလိုချင်တာလားဆိုတာတော့ပြီးခဲ့တဲ့အပိုင်း9ဗီဒီယိုမှာဖော်ပြခဲ့ပြီးဖြစ်တယ်ဒီနေ့ကတော့ကိုက gender မှာယောက်ျားလေးလည်းပါတယ်မိန်းကလေးလည်းပါတယ် data ဖြစ်နေတယ်ဒါကိုကိုကယောက်ျားလေး data လေးကြီးပဲခွဲထုတ်ခြင်းနဲ့ဒါမှမဟုတ်စလိတ်တောက်ခြင်းနဲ့မတောက်ခြင်းရှိတယ်စလိတ်တောက်တဲ့ကောင်တွေရဲ့ data လေးကြီးပဲခွဲထုတ်ခြင်းနဲ့စလိတ်မတောက်တဲ့ကောင်တွေရဲ့ data တွေပဲခွဲထုတ်ခြင်းနဲ့ဒါမှမဟုတ်အရင်အမြင့်မှာလည်းမျိုးမျိုးပါတယ်62ခွန်4 69ခွန်1ဥပမာကိုက average တစ်ခုကိုယူလိုက်ပြီးဥပမာအရင်အမြင့်အနေနဲ့63ထက်ငယ်တဲ့ကောင်းတွေကိုထွက်ခဲ့ဆိုပြီးအဲ့လိုမျိုး data မျိုးခွဲထုတ်ချင်တာမျိုးပဲဖြစ်ဖြစ်အသက်အရွယ်ဆိုရင်လည်း6 18 16 14 15 17အဲ့လိုမျိုးပါတယ်ဥပမာစလိတ်တောက်တာဒီ18နှစ်ပြည့်မှတောက်ရမှာrule and regulation ရှိတဲ့အတွက်ကျွန်တော်တို့ဒီ session နှစ်အောင်စလိတ်တောက်နေတဲ့ကောင်တွေရှိလားဆိုတာမျိုးကိုလည်း session နှစ်အောင်စလိတ်တောက်တဲ့ကောင်ဆိုပြီး data တွေကိုအဲ့လိုကိုစိတ်ကြိုက်အမျိုးမျိုးခွဲထုတ်ချင်တယ်ဆိုရင် square bracket သုံးပြီးတော့ဒေတာလေးခွဲထုတ်လို့ရပါတယ်အဲ့တော့ data ခေါ်ပြီးဆိုတော့ကျွန်တော်တို့သုံးရမယ့် function က attach တဲ့ ding ကိုကျွန်တော်ခေါ်ပါမယ်ဒီ data မှာတော့ကျွန်တော်ပြောခဲ့သလိုပဲ length ပါမယ် age ပါမယ် height ပါမယ် smoke ပါမယ် gender ပါမယ်ကိုကဘလို့ခွဲထုတ်မှာလဲဆိုတာကိုကျွန်တော်ဒီနေ့ဥပမာတစ်ခုအနေနဲ့မေးဒီယောက်ျားလေး data တွေကိုဥပမာခွဲထုတ်ပြသွားမယ်ဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်ခွဲထုတ်ချင်တဲ့ data ကတော့ဒီ data ကြီးထဲမှာ gender အနေနဲ့ male နဲ့ female နှစ်ခုပါတယ်ကျွန်တော် male data လေးကြီးပဲခွဲထုတ်လိုက်ချင်တယ်ဒီမှာ male female female male male အဲ့လိုမျိုးပါနေရတော့ကျွန်တော် male data လေးကြီးပဲခွဲထုတ်ချင်တယ်ဆိုရင်ဥပမာကျွန်တော် male လို့ပဲနာမည်ပေးလိုက် male ဘယ်တွေကနဲ့ခွဲထုတ်မှာလဲ data တွေကနဲ့ခွဲထုတ်မှာဘာကိုခွဲထုတ်မှာလဲဘယ်ထဲကနေခွဲထုတ်မှာလဲ data တွေကနေခွဲထုတ်မှာအဲ့တော့မှဘယ် column တွေကနေခွဲထုတ်မှာလဲ gender တွေကနေခွဲထုတ်မှာဖြစ်တယ်အဲ့ gender တွေကနေဘာကိုခွဲထုတ်မှာလဲယောက်ျားလေးတွေကိုခွဲထုတ်မှာဖြစ်တဲ့အတွက် equal နှစ်ခါရေးလိုက်ပါညီညာချင်းနှစ်ခါရေးပြီးတော့ကိုခွဲထုတ်ခြင်းတဲ့အားကို open inverted comma close inverted comma တွေမှာထည့်ပါထည့်ပြီးရင်ဒါရေးပြီးရနဲ့မဖြစ်မနေသေချာသိရမှာကတော့ comma ထည့်ရပါမယ်ပြီးရင် square bracket ပေးလိုက်ပါ control Rကျွန်တော်ခွဲထုတ်လိုက်တာကဒီ data ကြီးတွေကနေပြီးတော့ယောက်ျားလေးမိန်းကလေးရောနေတဲ့ဒီ data ကြီးကနေကျွန်တော်ခွဲထုတ်လိုက်တာကတော့ယောက်ျားလေးမိန်းကလေးရောနေတဲ့ data ကြီးကနေယောက်ျားလေး data တွေကြီးပဲခွဲထုတ်တဲ့ data ဖြစ်ပါတယ်ခေါ်ကြည့်ပါဦးထွက်လာတဲ့ data တွေမှာဟုတ်လားကျွန်တော်တို့ပြန်ချက်ကြည့်ပါမယ်ဒီပါမယ်ယောက်ျားလေး data တွေကြီးပဲထွက်လာတာပါမိန်းကလေး data ဆိုတာလုံးဝမပါတော့ဒီမှာမေးအဲ့တော့ယောက်ျားလေး data တွေမှာအသက်လည်းအရွယ်အမျိုးစားစားပါမယ် height ဆိုရင်လည်းအရင်မြင့်လည်းအမျိုးစားအများကြီးပါမယ်စလိတ်တောက်တဲ့လူတွေပါမယ်မတောက်တဲ့လူတွေပါမယ်အဲ့လိုမျိုး data ကိုခွဲထုတ်လိုက် okay အဲ့ဒီထဲမှာယောက်ျားလေး data ကိုခွဲထုတ်ပြီးတော့okay ကျွန်တော်တို့ခေါ်ထားတဲ့ data ကတော့ယောက်ျားလေး data တွေကြီးပဲဖြစ်ပါတယ်ယောက်ျားလေးထဲမှာစလိတ်တောက်တဲ့လူလည်းပါမယ်မတောက်တဲ့လူလည်းပါမယ်အရင်မြင့်အနေနဲ့လည်းအမျိုးမျိုးပါမယ်အသက်အရွယ်အနေနဲ့လည်းအမျိုးမျိုးပါမယ်okay အဲ့ဒါကျွန်တော်ဒီတစ်ခါကျတော့ယောက်ျားလေးတွေအသက်15နှစ်ထက်ကြီးရဲ့လူတွေလိုချင်တယ်ယောက်ျားလေးကိုမှအသက်15နှစ်ထက်ကြီးရဲ့လူတွေယူတယ်အဲ့ဆိုရင် male over 15နာမည်ပေးလိုက်တာပေါ့နော်ဒါကတော့ဒီနေရာမှာတော့နာမည်ကိုကြိုက်တာပေးလို့ရပါတယ်ပြီးရင် square bracket is going to be data ကြီးတွေကနေခွဲထုတ်မယ် square bracket ခံမယ် gender တွေကနေခွဲထုတ်မှာမလို့ gender equal male ကျွန်တော်ကဒီမှာသတ်မှတ်ချက်ကနှစ်ခုသတ်မှတ်လိုက်တာယောက်ျားလေးလည်းဖြစ်ရမယ်အသက်15နှစ်ထက်ကြီးရဲ့လူလည်းဖြစ်ရမယ်ဆိုတော့အသက်ကိုလည်းကျွန်တော်တို့သတ်မှတ်ပေးဖို့လိုတဲ့အတွက်နှစ်ခုရေးမှာဆိုလို့ရှိရင် and ခံမှာပြီးလို့ရှိရင် age
at the Sanganit at Gielulu, greater than Sanga. Comma can be what? Comma Macalusion, Dinama D function at the women hobo, being of may dynamic regional European copy collab. Did call comment data ga, Yao Jali Guma, at the Sangani attaching it or Ludia data will come. ကျွန်တော်ခုနခေါ်လိုက်တဲ့ data ကကြတော့ယောက်ျားလေးတွေရဲ့ data ကိုခေါ်လိုက်တာဖြစ်တယ်ယောက်ျားလေးတွေအကုန်လုံးသူယောက်ျားလေးဆိုရင်တတ်မှတ်ချက်တစ်ခုနဲ့ပဲသူထဲမှာအသက်ကလည်းအမျိုးစုံပါမယ် height ကလည်းအမျိုးစုံပါမယ်စလိတ်တောက်တဲ့လူတွေရောမတောက်တဲ့လူတွေရောပါမယ်ဒီတစ်ခေါက်တတ်မှတ်လိုက်တာကယောက်ျားလေးတွေကမှအသက်15နှစ်ထက်ကြီးတဲ့လူလို့ပြောတဲ့အတွက် control off ကျွန်တော်တို့ data ခေါ်ထားတာကိုပြန်သွားချက်ကြည့်မယ်အသက်ယောက်ျားလေးတွေကြီးပဲဖြစ်တယ်မေတွေကြီးပဲအသက်ကကြီးလိုက်19 16 16 18 16အဲ့တော့အသက်15နှစ်ထက်ကြီးတဲ့လူတွေကြီးပဲဖြစ်တယ်အဲ့လိုမျိုး data ကိုသေးစိတ်ခွဲထုတ်ချင်တယ်ဆိုဒီလိုမျိုး square bracket သုံးပါနော် okay အဲ့တော့ကျွန်တော်တို့ကအသက်ကလည်း15နှစ်ထက်ကြီးတဲ့လူယောက်ျားလေးတွေဖြစ်အောင်စလိတ်တောက်တဲ့လူတွေကိုခွဲထုတ်ချင်တယ်ဘယ်လိုခေါ်မလဲအဲ့ဆိုကျွန်တော်တို့ဒီတိုင်းပဲ male over 15နေပေါ့နော် over 15မှာ smoke စလိတ်တောက်တယ်လို့ဒီ data name ကိုတော့ကျွန်တော်တို့ကြိုက်တာပေးလို့ရတယ်ကိုကြိုက်တာ ABCD ပေးပြီးခေါ်လို့လည်းရတယ်ဒါကတော့ကျွန်တော်ဒီမှာMay over 15 smoke ဆိုတာအရှိပေးလိုက်တာဒါ data သဘောတရားကိုနားလေစေချင်လို့ပေးလိုက်တဲ့သဘောဖြစ်တယ်ကြိုက်တဲ့နာမည်ပေးလို့ရပါတယ်ပြီးရင်တော့ is going to ဘယ်ထဲကနေခွဲထုတ်မှာလဲ data တွေကနေခွဲထုတ်မယ် square bracket ခံမယ်ဘယ်သူတွေကိုခွဲထုတ်မှာလဲ gender တွေကနေယောက်ျားလေးကိုခွဲထုတ်မှာမလို့ gender ပြီးရင်တော့ male and ခံပါမယ်ပြီးရင်အသက်အရွယ်က15နှစ်ထက်ကြီးတဲ့လူဖြစ်တယ်ပြီးရင်စလိတ်တောက်တဲ့လူနောက်တစ်ခုထပ်လာမှာမလို့နောက်တစ်ခုထပ်ပြီးတော့ကျွန်တော်တို့ and ခံပါမယ် smoke အတွက်စလိတ်တောက်တဲ့လူမလို့ yes comma ခံမယ် control ကျွန်တော်ဒီ data ကိုခေါ်လိုက်တာကတော့15နှစ်ထက်ကြီးတဲ့စလိတ်တောက်တဲ့ယောက်ျားလေးတွေကိုခေါ်တဲ့ data မျိုးဖြစ်ပါတယ်အဲ့တော့ male over 15 smoke ပေါ့နော်ဒီ data နာမည်ကိုပြန်ခေါ်လိုက်တော့ဒီမှာအသက်15နှစ်ထက်လည်းကြီးတယ်ဒီမှာစလိတ်တောက်တဲ့လူကြီးကြီးပဲလည်းဖြစ်တယ် gender အနေနဲ့လည်းမေးတယ်ကြီးပဲအဲ့လိုမျိုးအသေးစိတ်ခွဲထုတ်တယ် okay အဲ့ဒါဆိုရင်အရက်အမြင့်နေရလဲအမျိုးမျိုးဖြစ်နေသေးတယ် okay အရက်အမြင့်ကိုကျွန်တော်ဒီနေရာမှာ80နှစ်ထက်မြင့်တဲ့လူအရက်အမြင့်80နှစ်ထက်မြင့်တဲ့လူခွဲထုတ်ခြင်းအဲ့ဆိုရင် male over 15ကိုမှာအသက်15နှစ်ထက်လည်းကြီးတယ်ဆက်လိုက်လည်းတောက်တယ်ယောက်ျားလေးလည်းဖြစ်တယ်အရက်အမြင့်က80နှစ်ထက်ကြီးတဲ့လူ okay အဲ့ဆို data ပြီးရင်ဘယ်ထဲကနေခွဲထုတ်မှာလဲ gender တွေကနေခွဲထုတ်မှာမလို့ gender ညီမချင်းနှစ်ခုရေးပါပြီးရင် male ပြီးရင် and can နှစ်ခုသုံးခုရေးမှာမလို့ and can မဲ့ age အသက်က15နှစ်ထက်ကြီးတာပြီးရင် and can ပြီးရင် စလိတ်တောက်တဲ့လူမလို့ yes ပြီးရင်နောက်ထပ်သတ်မှတ်ချက်ကအရက်အမြင့်က80နှစ်ထက်မြင့်တယ်လို့ဒီမှာဆိုလို့ရှိရင်အများကြီးရှိနေပြီအရက်မြင့်ကပြောက်တော့အများကြီးဖြစ်နေတယ်ကျွန်တော်ကတော့80နှစ်ထက်မြင့်တဲ့လူလို့ခွဲထုတ်လိုက်ချင်တယ်အဲတော့ height က80နှစ်ထက်မြင့်တဲ့လူမလို့80နှစ်ပြီးရင်တော့ comma ခန့် square bracket ပိတ် control off အဲ့တော့ကျွန်တော်တို့ဒီဟာကိုပဲပြန်ခေါ်ပြီးတော့ယူလိုက်မယ်ပေါ့နော်အဲ့တော့ control off အဲ့တော့အရက်ကလည်း80နှစ်ထက်မြင့်တယ်ဆက်လိတ်တောက်တယ်ယောက်ျားလေး age အဲ့တော့ data တွေကကိုလိုတလူကြိုက်တလူ square bracket သုံးပြီးတော့ခွဲထုတ်လို့ရပါတယ်ဒီ data တွေထဲမှာဆိုလို့ရှိရင်တော့gender တွေက male တွေရော female တွေရော lung capacity HI တွေကအမျိုးစုံဖြစ်နေအဲ့ဒါကိုလိုတလူခွဲထုတ်လိုက်တာdata ကြီးတွေကနေပြီးတော့ data ကြီးတွေကနေပြီးတော့ male လေးပဲလိုချင်တယ်ယောက်ျားလေးတွေ data တွေပဲလိုချင်တာ female data တွေဖယ်ထုတ်လိုက်ချင်တယ်ဆိုရင်အဲ့လိုမျိုးလေ gender ညီမချင်းနှစ်ခုခံပြီးတော့ male ဆိုပြီးတော့ကျွန်တော်တို့ factor စကလုံးဆိုလို့ရှိရင် open invited comma close invited comma တွေမှာထည့်ပြီးတော့ကျွန်တော်တို့ခေါ်လိုက်လို့ရှိရင်ဒီမှာ mail data တွေကြီးပဲထွက်လာမယ်အဲ့တော့မှထပ်ပြီးကိုကအသေးစိတ်တစ်ခုသွားခြင်းသေးတယ်ယောက်ျားလေးတွေပဲဖြစ်ရမယ်အသက်ကလည်း15နှစ်ထက်ကြီးနေရမယ်လို့ခေါ်ခြင်းလို့ရှိရင်เนาะဒီ
ဒီနေရာမှာကျွန်တော်တို့တတိထားကြည့်မိရမှာတော့ဒီခွဲထုတ်ခြင်းတဲ့ data ရဲ့နာမည် gender colon ရဲ့ variable name ပါ age ဆိုရင်လည်းအဲ့လိုပဲ colon ရဲ့ variable name ပါအဲ့ဒါလေးကိုထည့်ပြီးတော့ ID colon တွေကနေပြီးတော့ယောက်ျားလေးကိုလိုချင်တယ် I colon တွေကနေပြီးအသက်15နှစ်ထက်လိုချင်တယ်အသက်15နှစ်အောက်လိုချင်တယ်ကိုကြိုက်တယ်လို့ data ကို thesis ကို research မှာကိုကဘယ်လိုလိုတာလဲအဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ data တွေကိုခွဲထုတ်လို့ရပါတယ်နောက်ဆုံးမှာမအောင်မေးကိုဒီထဲကနေပြီးမှဒီနောက်ဆုံးကိုလိုချင်တဲ့အစိတ်အပိုင်း data လေးကိုရပြီဆိုတော့အဲ့ထဲကနေမှ mini maximum median တွေလိုချင်တယ်ဆိုရင် summary ခေါ်ပြီးတော့made over 15 small h ဆိုပြီးခေါ်လိုက်ဒီမှာကျွန်တော်တို့အဲ့ဒါဆိုရင်အသက်15နှစ်ထက်ကြီးတော့ဆက်လက်တောက်ပြီးတော့အရန်မြင့်80နှစ်ထက်များသောလူတွေရဲ့ lung capacity ရဲ့အနည်းဆုံးတန်ဖိုးကပါလဲ median တန်ဖိုးကပါလဲ mean တန်ဖိုးကပါလဲ maximum တန်ဖိုးကပါလဲဆိုတာရမယ် age မှာဆိုရင်လည်း mean တန်ဖိုးကပါလဲ median တန်ဖိုးကပါလဲ mean value ကပါလဲ maximum value ကပါလဲဆိုတော့ကိုရလာမှာဖြစ်တယ်ဒီ square bracket ကိုတုံးပြီးတော့ဒီ function တွေကိုတုံးခြင်းအပြင်ကိုလိုတလို့ခွဲထုတ်လို့ရမှာဖြစ်ပါတယ်အားလုံးပဲပျော်ရွှင်စရာနှစ်တစ်ကိုနေရလေးဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်